မင်္ဂလာပါရှင်ချန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအောင်ဆုံးအန်ယူဂျီမှာစစ်ကောင်စီအနေနဲ့ကိုကာကွယ်နိုင်တဲ့လူမျိုးနယ်မြေတွေရှိနေပြီလို့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီရဲ့အုပ်ချုပ်ရေးဌာနလုံးဝမရှိတော့တဲ့လူမျိုးနယ်မြေတွေပိုင်ဆိုင်ထားပြီလို့အမျိုးသားညီညွတ်ရေးဆိုရာကာကွယ်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးရီမောင်ကပြောပါတယ် ဦးရီမောင်ကပြည်သူ့ကာကွယ်တပ်မတော်PDF တီထောင်ခြင်းတုံးနှစ်ပြည့်ဖြစ်တောင်းလိုင်းအင်အားစုတွေထံပေးဖို့တဲ့တုံးလာမှာဖော်ပြထားတာပါဦးရီမောင်ကဒီကနေ့အန်ယူဂျီမှာလူမျိုးနယ်မြေရှိပြီလားလို့မေးရင်ရှိပြီလို့ပဲဖြေရမယ်ဒီနယ်မြေတွေမှာဂျန်သူအုပ်ချုပ်ရေးဇန်နီယာကိုဖျက်သိမ်းပြီးပြည်သူအုပ်ချုပ်ရေးဇန်နီယာထူထောင်လည်ပတ်နေပါပြီလို့ရေးသားထားပါတယ်စစ်ကောင်စီတပ်တွေမြေပြင်ကအလွဲတကူ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
long kaima agambo lure lule soare. Lena pet hanjani, a long lopo luraja. See it down when she did, pidia pagapa, ocho yet down when she did, pa apa, pala paruha. Dona e luetta ya, pezi pobalare. Dona e nina, a pezi de pietelo, laganga, piojaja, tishiavare. Selected Sabi Metringaro, Sombra, Bam Yoshi, Sikausie, Buha says again, Jigo, Kiaiga, a beat that tight tight thing by the ringo, Tinsepi Wame. Catching Dine, Puta Okai, Sombra, Bam Yoshi, Sikausie, Buha test Ganjigo, Geneman, Sobaima, Kiaiga, a beat that tight thing by Labi Pita, Kiai, she then three Jimmy Cup, Yojavari, Milang, Ayane, Manet, Sobaima, Sombra, Bam Yoshi, Sikausie, Buha, the Yasakanjigo, thing by La Jimpi, Nalaja, Taika, be now, Jinto, thing by Yajim Pita, the Yavari. မင်းညာကတညာလုံးစစ်ကောင်စီတပ်လီနေနဲ့ပြစ်ကူပေးတဲ့ဂျာကနေကရအေးပူပေါင်းတက်တွေကတင်ပိုက်တာပါကျန်းရှိနေသေးတဲ့စစ်ခွေးတွေကအကုန်ထွက်ပြေးကုန်ပြီအဲ့ဒီဗျူဟာတရင်စကံမှာအင်အား 250အခုတော့ဝိုင်းမော်စမာလမ်းမှာတိုက်ပွဲပြင်းထန်နေပါတယ်ဟုကရအေးစီးရဲတရင်ရှင်မြစ်ကပြောပါတယ် စလတ်တေစပိမဲ့တရင်ကြောင်းကတော့ဘူဒီတောင်အမတ်ဆန်ကစစ်စင်ရေးကုတ်ကဲမှုဌာနချုပ်တမဌာနချုပ်အပါဝင်တယင်းငါကိုမောင်တော်မစစ်စကန်းဌာနချုပ်၄ခုအပါဝင်စစ်ကောင်စီတက်စကန်ကြီး၉ခုထပ်မနေကိုအေအေကသိမ့်ပိုက်ရရှိတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ဘူဒီတောင်မြို့နယ်ရှိအမတ်ဆန်ကစစ်စင်ရေးကုတ်ကဲမှုဌာနချုပ်အပါဝင်တယင်းဌာနချုပ်၅ခုမောင်တော်မြို့နယ်မှာစစ်စကန်းဌာနချ
ကျွန်တော်တို့ရဲ့အမှတ်အမှတ်စံ၅စစ်ချင်းရေးကိုကဲမှုဌာနကြောင့်စာကခဆံ၅လက်အောက်ခံတည်ရင်များကိုအတီးတီတိမ့်ပိုက်ရရှိထားကြောင်းသိရပါတယ်။ဘူဒီရောင်မှာစာကခဆံ၅ဘူဒီရောင်လက်အောက်ရှိတည်ရင်များဖြစ်ကြတဲ့ခမရ၃၄၅ခမရ၃၅၄ခမရ၃၅၃ခမရ၅၃၃ခမရ၅၃၃ခမရ၅၆၄ခမရ၅၆၅တည်ရင်များနဲ့ဘူဒီရောင်ပြူဟာလက်အောက်ခံတည်ရင်များဖြစ်ကြတဲ့ခလာရ၂၃၃ခလာရ၂၃၄ ခလာရနေရာ၆၃နဲ့အမတာ၃၈၈တို့အနက်မှာငါးခုကိုတင်ပိုက်ရရှိပြီးဖြစ်ကြောင်းထို့အတူမိမိတို့တင်ပိုက်ရယူရန်ကြမ်းရှိနေသေးတဲ့လက်ကြံစခန်းများကိုလည်းတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသိရှိရပါတယ်။စစ်ကောင်စီရဲ့လက်နက်ခဲယံ၁၃၀၀ပစ္စည်းများနဲ့လက်နက်ကြောင်းအညံ့ခံသောတုံ့ပန်းများကိုဖမ်းဆီးရမိထားကြောင်းဘူဒီရောင်အမတ်၅စစ်စင်ရေးကိုကဲမှုဌာနချုပ်စာကခဆံ၅ကိုအေအေ
ဒီရောက်ယူနိုင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။အေကတိမ်ပန်ရရှိထားတဲ့ခမရၙ၅၁တင်းနဲ့စကခဆန်ကတမထာနာကျောင်းမှာထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကိုလိုက်လံရှင်းလင်းတိုက်ခိုက်လျက်ရှိသောကြောင့်တိုက်ပွဲများဆက်လက်ပြင်းထန်နေခဲ့ကြောင်းထို့သူစခန်းစွန့်ခွာထွက်ပြေးလွတ်မြောက်နေတဲ့စစ်သားများကမူတည်တော်မျိုးနဲ့တန်းလျှောက်ခံကြရအပြင်မှာခုခံကာကွယ်မှုများရှိတော်လဲအေကချေမ
ဒီနေ့ကဘူးဒီရာမောင်တော်ကားလန်တခြားစစ်ကောင်စီစခန်းများဖြစ်ကြတဲ့တာဝရိုင်းစခန်းကိုချောင်းမိုင်းစခန်းကုန်းတို့ပြင်နာခခတဲ့ကြီးကံပြင်နာခခတဆယ်လဖိုးကောင်စခန်းဌာနချုပ်များကိုလည်းတင်ပယ်ရရှိကြောင်းသိရှိရပါတယ်။တို့ပြင်အမ်ယူနယ်တွင်ရှိဒေါဟိန်တောင်ပြူအားကိုလည်းအေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသိရှိရပါတယ်။
ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့လိုင်တာယာတွင်ပြူစောတိနှင့်လူမမများပူပေါင်းကလောင်ကစားရုံဖွင့်ထားပြီးတိုင်ကြားသူများကိုတက်ပြစ်မိဟုချင်းချောက်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ ရန်ကုန်တိုင်းလိုင်တာယာအနောက်ပိုင်းမြို့နယ်ကျန်းစစ်သားလက်16ရပ်ကွက်မှာပြူစောတိနယ်လူမိုင်းများကပူပေါင်းကလောင်ကစားရုံဖွင့်ထားပြီးတိုင်ကြားသူရပ်ကွက်နေပြည်သူများကိုတက်ပြစ်မိဟုချင်းချောက်နေကြောင်းဒေသခံပြည်သူများထံမှသိရပါသည်။အဆိုပါလောင်ကစားရုံဟာကျန်းစစ်သားလက်16ရပ်ကွက်အေအမ်တက်963ရရှိအိမ်မှာရှိပြီးလိုင်တာယာပြူစောတိများနှင့်အင်းစိန်ကန်နာလယ်လူမိုင်းများပူပေါင်း၍ဖွင့်လှစ်ထားတဲ့လောင်ကစားရုံဖြ
ကျက်ကွက်ကလူတွေကတက်ဆိုင်ရာနယ်မြေရဲစခန်းကိုတိုင်ကြားကြပေမဲ့တိုင်ကြားသူရဲ့အမိများကိုပျော်ပြီးပြဿနာရှာနေကြတဲ့ဟုကျန်းစစ်သားလမ်းရှိဒေသခံတအူးကပြောကြားပါတယ်။အဆိုပါကျန်းစစ်သားလမ်းဆက်ချောက်ရက်ကွက်လမ်းတစ်ချောင်းမှာစစ်ကောင်စီလောက်ကဒူစော်တီများအများစုနေထိုင်ပြီးထိုလောင်းကစားရုံမှာနယ်မြေရဲစခန်းရဲ့ခွင့်ပြုချက်ဖြင့်ဖွင့်ထားခြင်းဖြစ်ကြောင်းကျက်ကွက်နေပြည်သူများကဆိုပါတယ်
ဒီနေ့ကတော့ဒီကနေ့ဒီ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 န
ဖျားမြောင်မှာလည်းဖျားပွဲကိုအကြောင်းပြ၍လောင်းကစားဝိုင်းမျိုးစုံကိုထည့်သွင်းပြုလုပ်လာကြောင်းသိရှိရပါသည်။ ဆက်လက်တင်ဆက်ပေးမယ့်တင်ဆောင်ကတော့စိုက်ထုံမုတ်ပလင်လမ်းဆောင်စစ်စေးရေးကိန်းနဲ့မြေသားတာဝါတိုင်းဆောင်စစ်တပ်များကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုစစ်သား၅ဦးသေဆုံးတဲ့တင်ဆောင်ကိုတင်ဆက်ပေးကြပါမယ်။မွန်ပြည်နယ်စိုက်ထုံမြို့နယ်မုတ်ပလင်လမ်းဆောင်စစ်စေးရေးကိန်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား၄ဦးသေဆုံးခဲ့ကြောင်းစိုက်ထုံတော်လှန်ရေ
ဒီစီအေကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့ကဒရုန်းဖြင့်ပုံတိလေးလုံးကျဲချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား၄ဦးသေဆုံးပြီးအရာရှိတအူးနှင့်အခြားဆင့်ခုနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းထုတ်ပြန်နောက်ဆက်တွဲသတင်းအရအကြမ်းဖက်စစ်တပ်လက်အောက်ကရဲမေတအူးလည်းဒဏ်ရာပြင်းထန်ရရှိကြောင်းသိရှိရပါသည်အဆိုပါတိုက်ခိုက်မှုကိုစိုက်ထုတ်တော်လိုင်းရေးအင်အားစုKFKNU ကျိုက်ထိုတော်လိုင်း၏အင်အားစုKFNU-KNL-ရဲ့တပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော်လိုင်း၏ပူးပေါင်းတပ်ဖွဲ့ဝင်များအားလုံးအထူးကိမရှိဆုံးခွာနိုင်ခဲ့ကြောင်းသိရှိရပါသည်။ ကျိုက်ကန်ကြီးရတာဝါတိုင်းဆောင်စစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာစစ်သားတအူးတေဆုံးခဲ့ကြောင်းမြင်းကြံခန့်အမှတ်လေးတည့်ရင်နထိုးကြီးပီရီယက်ဖွဲ့ကပြောဆိုပါရယ်ရမန်နေ့မေလ3ရက်မနက်09:00နာရီမိနစ်30အချိန်မြစ်သားမြို့နယ်ရက်ကန်ကြီးရတာဝါတိုင်းဆောင်ကအထိုင်ချတက်ဆွဲထားတဲ့စစ်တပ်ကိုဒရုန်းဖြင့်ပုံတိလေးလုံးကျဲချတိုက်ခိုက်ရာအကြမ်းဖက်စစ်သားတအူးတေဆုံးပြီးနှစ်ဦ